တကယ်စိတ်ပြက်စရာကွာကျွန်တော်ဒီပတ်မှဘိုင်းမှာလည်းဘာမှမလုပ်နိုင်မကိုင်းနိုင်ငါဘာရီကစားလို့ကစားကွက်မရှိဘာမရှိကွာဘာတကယ်ပြောတာအခုဟာတော့ကျွန်တော်ကစားနေတဲ့ဟာအတင်းကကလေးတသားကြီးပဲရှိတယ်ကွာစိတ်ပြက်စရာကြီးကွာဘာရီမန်းကိုမတိတာပတ်မကြောဟောင်းလို့ပတ်မကြောမှာကြီးကကျွန်တော်တို့ဟိုဖြစ်နေရအခုဒုတိယကြောမှာကြည့်အမားနဲ့ဇက်တိုက်ဘယ်ကျူးမပြီးနိုင်တဲ့အမားတွေငါဒီလိုပဲတခါမောင်းနှစ်ခါမောင်းသုံးခါမောင်းဇစ်လင်းဝါခေါဇက်တိုက်ကျူးလို့နေကြအဲ့အမားတွေငါဒီလိုပဲတကယ်ကွာဟိုမှာခုနကိုတော့ရနေပြီငါတို့ကဘာမှလုပ်ကိုမလုပ်နိုင်တာဘာလို့ဘာကရမမ်းပြောင်းလမ်းပြောင်းနေတော့အေးစိလုပ်နေတော့那狗可以搞过啊！巴路阿老了，阿妈路，阿老皮巴路下了，对你呀嘞。အဲ့တော့ဒီမှာရုပ်ပြစင်းပြည့်ရုပ်မနိုင်တဲ့မောကွာအခုတကယ်ရုပ်ပြစင်းပြည့်ရုပ်ကစားကွက်အရာလည်းမရှင်နိုင်ဘာမှမရှင်နိုင်ရကွာဒါနဲ့များကွာတမန်တက်တဲ့အတင်းကိုတိတ်ခါချနေကြတာပဲကွင်းလေကိုကြည့်ဘာမှမလုပ်နိုင်တိုက်စစ်ကိုလည်းကြည့်ဘာမှစောက်သုံးမကြကြပစင်တော့မှန်အောင်မပေးနိုင်ကြတဲ့အခြေအနေမှာယူကွာတကယ်ကွာတကယ်လုံးမလက်တက်မခံနိုင်စရာကြီးကွာစိုးစီစီကိုဂိုးခွင့်ပြုလိုက်ရတယ်ကြည့်အောင်နှစ်ဂိုးတဲ့ပြီးလိုက်ရတဲ့ဂိုးတွေကဘာမှမဟုတ်ဘူးကိုလူတွေရဲ့အမှားတွေကနေပဲစာရဲ့အမှားကနေလည်းကျွန်တော်ဂိုးထက်မှခွင့်ပြုလိုက်ရတယ်ကြည့်အောင်ဘာလို့တော့မှလဲအတင်းမရှိနေအလကားတွေပဲကွာငါလीအတင်းမရှိအားလုံးအလကားလူတွေပဲဘာမှတုံးစားလို့မရဘူးအချောင်းရေတာကိုအချောင်းလိုက်နေတဲ့ကောင်တွေပဲအတင်းအကျင်းနဲ့ချက်တဲ့ရောက်လာကူမပေးမဲ့ကောင်မရှိအကုန်လုံးဝိုင်းထိုးချမဲ့ကောင်တွေပဲခေါ်ချုံအမလူငယ်တွေတက်ခေါ်ချုံအမတခါလာနဲ့လူငယ်နှစ်ခါလာနဲ့လူငယ်သုံးခါလာနဲ့လူငယ်ဒီလူငယ်ကစားမှနဲ့ဘာမှလုပ်လို့မရဘူးတကယ်အာကုတို့များတယ်ကွာချက်စီပွဲကြည့်ရတကယ်ရေးလေအာကုတို့များတာဘယ်ဝကျွေးချီလို့များဒီကောင်တွေတော့အားပေးမိနေအောင်တီးကွာခွန်ဖာမလည်းကြည့်အောင်ဘာလို့ဘာကိုင်းနေမှမသိပြီးရှင်ကိုကောင်တွေကတိုက်စစ်မှာစုပြုံနေကြတာ
ကိုကောက်ပေါက်ကန်တွင်းလိုက်ရတဲ့ဟိုမှာ PSG အတင်းကိုပေါက်ရှိမှကြီးပဲတော့ပိတ်ထားပြီးတယ် PSG အတင်းခန်းစစ်ကစားမှအနီးနဲ့တွားကစားရကြတာကွာကိုအတင်းသားတွေကိုကန်ကိုဝင်မှာဆိုလို့ PSG ရှိရဲ့ကိုပေါက်မှာတော့ပိတ်ထားကြတာကြည့်ဦးအကေကွာရုပ်ပေါက်လို့နဲ့အဲ့လောက်ထိမှမဖြစ်တဲ့မူတကယ်ပြောအဲ့လောက်ထိမှမဖြစ်တဲ့မူအခုဟာရတကယ်ရုပ်ပြစင်းပြက်ကိုနိုင်တာကွာချက်စီဆိုတဲ့နာမည်နဲ့တကယ်မတန်တာတကယ်ကွာဒီပုံစံနဲ့ကျွန်တော်တို့5ခုသွင်းရမယ်5ခုဒုတိယပိုင်းမှာမဖြစ်နိုင်ဘူးတကယ်မဖြစ်နိုင်တာ3ခုဟိုမှာကျွန်တော်3ခုလိုက်ရမယ့်အချိန်မှာကို့အတင်းကတခုများလုတ်ပြမှာလားဆိုရင်စိတ်နဲ့တော့ထားကြည့်မိတယ်ကွာငါကြီးအခုတို့ထားဖြစ်တာပဲအဲ့မှာကဲဘာမှပြောစရာမရှိတာတကယ်ကွာကွင်းလေတိုက်စစ်ခန်းစစ်ကြည့်မယ်ဘာမှမရှိတာကွင်းနေတဲ့ခန်းစစ်ကြမ်းမှာခါကြောပြက်နေတယ်တိုက်စစ်ကိုပြန်ချိတ်ပေးတဲ့နေရာဘာမှအသုံးမဝင်ပြီးပြီလေအမရက်ကွက်ပွဲကြနေရပဲကွာရက်ကွက်တတာလောက်ပဲရက်ကွက်အစစ်ရက်ကွက်လူတွေကစားနေတဲ့ပုံစံကြီးပဲစောက်အသေးမိုင်ရှင်နဲ့လောက်တာနဲ့လေကိုချက်စီအသေးကတကယ်ရုပ်ပြက်ပါပြီကွာတကယ်ပြောအကောင်ပြောချက်စီအသေးကပြက်နေပြီဒီခွေးရောင်းစားလောက်တာနဲ့အသေးကပြက်နေပြီခေါ်လိုက်ပါလူငယ်ကစားမရှောက်ခေါ်ဘာအတွေ့အကြုံမရှိတဲ့ကောင်ခေါ်တယ်ဒီပြခေါ်တာလေးကြည့်ဦးဘယ်နေရာကနေတော့ခေါ်ဘယ်ကြောင်ကြားကနေတော့ခေါ်တကယ်ကြောင်ကြားကနေလိုက်ရအောင်ခေါ်တာကွာလုံပါလားတကယ်ဥမာအရေးချင်းရှိတဲ့ကောင်နေခေါ်စမ်းပါနီးပြရလေတကယ်ဝါရင်နီးပြတွေခေါ်စမ်းပါကွာအခုဟာကြီးကွာဘာမှမလုပ်ရသေးတဲ့လူတွေတော့ခေါ်ဟာအဲ့လိုဒီမှာခေါ်ကြဘာမှဘူးမတိလူခန့်ချင်နေလို့ရှင်ရက်ကွက်ပွဲထဲကနီးပြလိုက်ရှာပြီးခန့်လိုက်ကွာအဲ့ဟာကြီးစောရေကွာရုပ်ပေါက်လုံးနဲ့အခုမဟုတ်10ကိုလောက်ပြက်ပြီးရှုံးတင်တာဒီအတင်းသားလေးတရားတခါလေပရိသတ်တွေစိတ်ဒုက္ခပြီးဖို့လောက်ဝဲတက်တာဘာကောင်းနေလဲကွာတကယ်မခံစားနိုင်တော့ကွာဒီကောင်တွေလုတ်ပုံလုတ်ကြီးอ่ะနောက်ကိုကလေးဘောလုံးမကန်ချင်အိမ်မှာပဲနေကြကွာအိမ်မှာပဲနေအေးစစ်နေငါကြီးနောက်ကိုကလေးမကန်နဲ့တော့တခါလေး PSG အရှုံးပေးလိုက်တော့ပြီးနေပြီကန်နေနေတော့ငါတို့မှအေးရပြက်ရတယ်ဒါပဲအဖက်တင်တယ်တကယ်ကွာတကယ်ဒီစောက်ယူစောက်ပေါ်စောက်တော့မကြတဲ့ကောင်တွေနဲ့တီးခဏလေးဒီအတိုင်းသာကြော်လွန်နေပြီဒီကောင်တီးခဏလုံးဝအတိုင်းသာကြော်လွန်နေပြီဘလုံးမတီးခဏလုံးမရတော့ဘူးဒီကောင်တွေကိုဒီကောင်တွေရှက်တက်ရင်လဲတာတေးတက်နေပြီကွာငါ
ဒုတိယပိုင်းနဲ့ဘလောက်ဒီမှာစိတ်ဒုက္ခပေးဦးမလဲမသိဘူးဒုတိယပိုင်းမှာကျွန်တော်ပို့ပြီးမှစိတ်ဒုက္ခပေးဖို့ပဲကြံတော့တယ်အခုဒုတိယပိုင်းနဲ့လာပြီဗျာတစ်ချက်စောင့်ကြည့်အောင်မယ်ဒီခွေးတောင်းစားဘာတွေစိတ်ဒုက္ခပေးဦးမလဲဆိုတော့စောင့်ကြည့်အောင်မယ်ချက်စီဂျာစီဝတ်ပြင်းမှဒီခွေးတောင်းစားတွေကကျွန်တော်တို့ဘာစိတ်ဒုက္ခပေးရအောင်လဲဆိုတော့ကျွန်တော်ကြည့်အောင်မယ်တကယ်